商业片的我们做了一个အမားတို့ဂျေမီရောလေသူကဒီ artist ကိုပဲ artist ဖြစ်စေခြင်းနဲ့အဖေပေါ့เนาะဆိုတော့လောကကြီးထဲမှာပေါ့ပြောရမယ်ဆိုရင်ဒီအမားတွေ့ဘူးတလောက်ပေါ့เนาะသားသမီးတွေ artist ဖြစ်စေခြင်းနဲ့မိဘဆိုတာလေတိတ်ပြီးတော့မရှိဘူးလေလာကျွန်တော်ဂျေမီပွဲလို့ဆိုတပွဲမှမကြည့်ခဲ့ဘူးအာဂျေမီသူ့အမတော့မရှိရအဖေကရက်ဆက်တယ်ပေါ့နော်။ဒါရဲ့ဟိုစတေ့ရှိုးပထမဆုံးဒေဗျူးလုပ်တာပဲလက်ကြီးကျွန်တော်လုံးဝမကြည့်ကျွန်တော်ရှင်းပြကျွန်တော် excited ဖြစ်တယ်ကျွန်တော်မကြည့်ရဘူး။အဲ့လိုပဲမီရှဲရဲ့ပထမဆုံးရိုက်ကွင်းဆိုသူ့ကိုဂျောင်းကနေအကုန်တင်ပေးထားတယ်အကုန်တင်နေရိုက်ပုံရိုက်နေကာဆက်တာအကုန်သူ့တက်ပြီ။အဲဒါပေမဲ့သူ့ကိုစလှုပ်ပြီးတယ် MTV စပြီးသူများလာအပ်တဲ့အချိန်မှာငါတို့ဂျောင်းကလုံးဝမရအောင်မကြိုက်တဲ့ဖြစ်ယူသွားငါတို့လုံးဝလုံးဝမလိုက်ဘူးနော်။အထူးဖြင့်ငါမလိုက်ဘူးလို့ပြောလိုက်တယ်။ဒါကြောင့်ငါလိုက်မီရှဲလို့ဖြစ်မှာလို့ရှဲလို့ဟာရီအများကြီးရှိတယ်ရှဲလို့လည်းမပါပါမယ်တော့ငါလုံးဝမလဲမင်းကြိုက်လို့လို့ဆုပ်ဆုပ်ပြက်ပြက်မင်းတိုက်နဲ့မင်းကန်လေလွတ်ပြီလေအဲသူကကိုသုံးမောင်းတော့ပါသက်ခေါ်ပြီးသူလောက်ရတော့နော်အဲ့လိုမျိုးကြိုးစားငိုတယ်တဲ့စီမအဖေမလာလို့အဲကောင်းတယ်တွားတွားဒါပေမဲ့အခုပါအခု they really strong right so that I'm really appreciate itအမအမိပါအမတို့မိပါတွေကဥအောင်ကိုလည်းကောအမအမိဆုံးသွားတယ်ဒေါက်တာမိုးခိုင်အောင်နှစ်ယောက်လုံးကအမကဂျေမီရောဟို artist ဖြစ်စေခြင်း ਨੇ အဲ့ဒါထူးခြားတဲ့အချက်ပေါ့နော်သူတို့ကိုယ်တိုင် artist ဖြစ်ပြီမြဲအမတို့လည်း artist ဖြစ်တချို့ကျတော့ကိုယ်တိုင် artist ဖြစ်တာတော့မှကိုသားသမီးကိုမဖြစ်စေခြင်းနဲ့လူလည်းရှိဖြစ်စေခြင်းပြီးတော့မှဟိုဘယ်လိုအရန်နားလည်းဘေးခဲ့တယ်အမတို့ပုံမှန်လူဟိုပုံမှန်ဟိုရိုးရိုးဘွားတွေမှာလုံနေတယ်လို့အလုပ်တွေအမားတို့မလုပ်လဲသူတို့ဘာမှမပြောသိရမလားဟိုသူများတွေကတော့ဟိုအရန်ဟိုတော့ဘလိုတွေဟာအောင်မြင်နေပြီလို့အလုပ်တွေလုံနေပြီဘလိုပတ်စံတွေဝင်နေပြီမိဘတွေဘလောက်တွေတောက်ပတ်နေပြီဆိုပြီးတော့အမားတို့ pressure ဘယ်တော့မှမပေးခဲ့ဘူးအမားဟာဂျေးမီရောအမားတို့အေးဆေးနေကြိုက်တယ်လို့နေလုံးဝဘာမှမပြောသိရမလားအဲ့လိုလေဟိုအမားတို့လောက်တာကိုပဲသူတို့ support လုပ်ဖို့ပဲသူတို့စဉ်းစားနေရလေပြီးအမားတို့ artist ဖြစ်တာကိုလည်းသူတို့ဂုဏ်ယူအဲ့လိုလေအဲ့ဒီလိုမျိုးဖြစ်ရတာကိုတော့အမအရန်ကိုဘယ်လိုပြောမလဲဖခင်သခင်ကိုလည်းကျေးဇူးတင်နေအရန်လည်းဝမ်းမြောက်တယ်ပေါ့နော်အဲ့ဒီအကြောင်းစဉ်းစားလိုက်တိုင်းပေါ့လေဒီကရန်ပြောလို့ရှိရင်ဟိုဘောခလေးတွေငယ်တော့ရေးလဲအပေါင်းသင်းများတယ်အပောင်းနဲ့စုံနေစုံနေတဲ့အစားအသောက်လည်းစုံနေ။အာရေးလည်းကိုင်းလာ။အဲတဖြည်းဖြည်းနဲ့အဲ့ဒါတွေစိတ်ပူနေတာစိတ်ပူ။အခုတုံးဆိုသူတို့ညကလုံးဝငြိမ်စင်းသွားပြီးတော့ဘူးဆိုပြီးတော့တခါတဲ့တဘာဝရဲ့အမှန်တရားပေါ့လူသားရဲ့အမှန်တရားရက်တရမယ်နေရပုံမှန်ဆိုရောက်လာတဲ့ကျွန်တော်ကလုံးဝ I'm very happy ကျွန်တော်စိတ်မပူတော့ခါရင်ဆိုရင်ညပဲခရအောင်ဟိုကောင်ပြန်ရောက်ပြီလား။ဟိုကောင်မလေးပြန်ရောက်ပြီလားဆိုဆက်နေရတယ်အဲ့မှာစိတ်ပူလို့လေကျွန်တော်ကတသက်စီနေနေကြတော့ family စီကအဲ့ကြောင့်ဒီအဲ့ဒီဟာတွေပြောင်းလဲသွားတဲ့အရန်ကျေးဇူးတင်ပါတယ်တကယ်ပါတယောက်နဲ့တယောက် support လုပ်တဲ့ဟာဆိုလို့ရှင်လဲဒီလိုပဲဂျေးမီပါလို့ရှင်လဲအမားအကုန်လုံးဝိုင်းလုပ်ပေးပါမယ်ဟောဦးအောင်ကလည်းပါလို့ရှင်လဲဝိုင်းလုပ်ပေးပါမယ်အမားပါလို့ရှင်လဲသူတို့ဝိုင်းလုပ်ပေးတယ်အမားတို့မှာအဲ့ဒီငွေရေးကြီးအကျိုးအမြတ်ကိစ္စတွေကိုခေါင်းထဲကိုထည့်ဖို့မတော်တာအဲ့တော့ကျွန်တော်တို့တွေဘာပြောပြောမြန်မာနိုင်ငံသားတွေခုဆိုရင်2018 18ကိုကြော်ဖြတ်လာပြီလား2019ကလာတော့မှလားနင်းနေအဲ့တော့ဘာပြောပြောဒီမှာ17နဲ့9 18ရှင်းလာရင်တော်တော်ကောင်းလာပြီ18နဲ့9မှာလည်းဒီလိုပိုကောင်းလာမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်